ကျွန်တော်တို့ကတော့ဒီနေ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 ့က
ကျွန်တော်ရဲ့စာပေကတော့ကိုယ်ချိန်နဲ့တူတလို့တမတ်ဆာရဝိုင်းပြန်တော့ဝမ်လက်ပါကျွန်တော်လေးကောင်းပါပြန်တော့ကိုယ်ချိန်နဲ့တလို့တမတ်ဆာရဝိုင်းတော့ဝမ်လက်ပါကျွန်တော်ဒီပွဲစဉ်အမှတ်တမတ်ဆာရတကယ်အရင်အရေးကြီးပါပြန်တော့ဒီပွဲစဉ်လေးစဉ်နဲ့ပွဲဖြစ်တာကျွန်တော်စာပေတိန်နဲ့တမတ်ပေးရဖြစ်တဲ့အတွက်တို့တမတ်ကတကယ်အကျိုးရှိပါတော့ဝမ်လက်ပါ ကျောင်းရဲ့စာပေကတော့ပိုက်ချပြီးတော့တလုံးပေါက်သွားပြန်ပြီဒါဒူးလက်ပါဗျာနော်တကယ်ကိုကြည့်ကောင်းပါရဲ့မျိုးလေးတို့ကျောင်းတိုင်းတို့ရဲ့စာပေရတကယ်ကျောင်းချက်ကောင်းပါတယ်ဗျာနော်ဒူးလက်ပါကျားလက်စင်လက်ပါပြေဟုတ်ကဲ့အာကြီးစာပေအလုံးလုံးနိုင်ဖို့ပြရဟုတ်ကဲ့ငါဘွားအတွက်နောက်ဆုံးရေဟုတ်ကဲ့ပါဗျာဒူးလက်ပါနော်မျိုးလေးတို့နှစ်မှတ်ပါ ဒီနေ့ချင်းပွဲမှာစားပစ်သုံးလုံးဖို့ကသုံးလုံးပေါက်ဖို့ဆိုတာတကယ်မလွယ်ကူပါဘူးပဲနော်တကယ်သုံးလုံးထုတ်ကသုံးလုံးပေါက်ဝါမျိုးလေးတို့တကယ်ကြောက်ချက်ကောင်းပါလေနော်သတိပါဒီ ကျောင်းတဲ့ရဲ့ကန်ရှင်ရောပိုက်ကျော်ဝါဖြစ်တဲ့အတွက်ဝါသတိပါဗျခေကျောင်းသားစားပစ်ပါဒီပွဲစီရောဒါဘီပွဲဖြစ်တာလည်းဒီတကယ်ကစားသမားရဲ့ကျောင်းတဲ့တယောက်အနိုင်မခံအချုံးမပေးနဲ့စိတ်ထဲမှာရှင်ပြန်နေရတဲ့အတွက်နော်ဝါသတိပါဟေးကျောင်းတိုင်း ဖိုးပါဗျာနော်အာကြီးတို့စားပစ်ပါမလေးမှာနောက်ထိုင်ကမျိုးလေးအကောင်းဆုံးပါဟုတ်ကဲ့ပါဗျာကိုကြီးနော်စကိုင်းစကိုင်းဒုံဒုံစကိုင်းကိုစကိုင်းဟုတ်ကဲ့ပါဗျာကဲဝမ်ဖိုးပါနော်အာကြီးစားပစ်ပါကဲအာကြီးရဲ့စားပစ်ကတော့ပိုင်မကျော်ဘူးဖြစ်တဲ့အတွက် ဝမ်ပါတော့မျိုးလေးတို့စားပစ်ပါကျောင်းတဲ့ရဲ့စာပေကတော့ဝေဝဖြစ်တဲ့အတွက်ဒူးဖိုက်ဖိုက်ဒူးပါတယ်နော်တပည့်နှစ်ဖက်အသင်း အပေးတဲ့ဝါသနာရှင်ရဲ့တကယ်သူတို့အသေးနိုင်ရရှိရေးစကားလုံးလေးနဲ့ဒီနေ့ရည်တရားဖြစ်ရတော့ဝါသနာရှင်အပြစ်တော့မမြင်စေချင်ဘူးနော်။ဟောပါရဲ့။ကျောင်းတိုင်းအာရဲ့တာကျိုးတော့ကျောင်းတဲ့တလုံးဘရိုကင်မီဝါဖြစ်တဲ့အတွက် ကဲဒါတော့ဟိုဘက်ကကျောင်းတိုင်းတို့အမှတ်တက်သွားရေနော်စစ်တူပါစစ်တူပါ ပါပါဖြစ်တဲ့72ပါပဲနော်မျိုးလေးကြောင်းတဲ့တော်တော့စပစ်တွေနဲ့အမှတ်တော်တော်များများကိုယူနေတာတွေ့ရတယ်နော်72ပါနော်ဒီဘက်ကအာကြီးနဲ့ကြောင်းသားလည်းဒီနေ့မှာတော့သူတို့ရဲ့စပစ်ဖန်အားရနည်းနည်းရော့နေတာတွေ့ရတယ်နော်ဟိုဘက်ကမျိုးလေးကြောင်းတဲ့ကစပစ်တွေတကယ်ကောင်းတယ်ဗျာနော် 27 ပါဗျာနော်ခေကြောင်းသားအာကြီးတို့စပစ်ပါကဲကြောင်းသားရဲ့စပစ်ကတော့တလုံးပေါက်သွားပြန်ပြီနော် 37 ပါဗျာနော်
Ayo sabi ba? 37 ba? Ayo sabi ko kanda ko, hoga ba? 37 ba? ไอ้บ้าแค่จอดแล้วต้มแม่เดี๋ยวเลยจอดได้เส้นดูดเอาเตี้ยแล้วชิมมาบ้างเลยเนาะเว้ยเราจะแค่จิกก้อนเลยเนาะดีเส้นเลยดีเส้นเลยด้วยส่วนอาเปียมาเราเจ้าเว้ยเจ้าเหมือนกันเนาะเอาไปเลยจอดได้ นายตรีบาเส้นผิวเราเหมียวเลี้ยวจองได้โกแม่แค่จองได้อายจองได้โกแม่บ้านเนาะนายตรีบาเปียโกแม่เจ้าใจเจ้าใจเอ็มโปรเกียร์เราอายเอ็กซ์กันยู กูแกกาเกย์ไหนได้เลยเนาะอายุวะเนาะทีนี้มาเนาะเดี๋ยวเลยเจ้าได้เสร็จไหมอายุเจ้าได้ต้องมาไหมเนาะกูยังไงกูยังได้ไปกว่าที่ตัวเท่าไหร่เนาะนี่ไม่ได้นะพะโล่อาเป็นเดือดชุด อันนั้นมาเขียนเลยตัวกัวไว้กองที่ใหญ่นักสัตว์มาเขียนมาแล้วนะปัตมาป่วยไม่ใช่ป่ะเดี๋ยวน้องถ้าสอบตัวนี้เข้ามาแล้วเนาะนายตรีบ้างเดี๋ยวเลยจองได้ดูเสร็จไหมแล้วก็อายุก็โตมาแล้ว ยาโฟวาเนาะเดี๋ยวเลยเราเสร็จไหมอายจังตาเราเลี้ยมาแบบนี้เฮ้ยโยเลียพูดเสียงเราอายจังตาเราเราเลี้ยงไปเนาะเด็กๆต้องรู้ไปเลยโยเลียเลี้ยมาโฟวาเลี้ยมาโฟวาเนาะ เดี๋ยวมาโคเดี๋ยวมาบ้านเนาะคิดจังนะอายุเดี๋ยวมาโยเลยเจ้าได้สัตว์มาบ้านเนาะโคเดี๋ยวมาโคมาเลยเจ้าได้โคด้วยมาโคด้วยมาเนาะโคเส้นกุยบ้านนี้มาขัดตาบากุย โคตรเลยวะเนาะอายุเราจองได้เราเล่มะโยเลยจองได้สักหน้ามาแบบนี้เราเปลี่ยนเราจะแก่ชิดกองเลยนะเนาะต่อมาเลยจองใจโคตรตัดตีมาโคตรตัดตีมา OK，广电。OK，交代也偏干净了，拜托啊，平同志。
မျိုးလေးတို့ကတမတ်တက်သွားပြီနော် 44 ပါနော်မျိုးလေးចောင်းတိုက်14မှတ်အာကြီးចောင်းသား6မှတ်ပါဗျဒါမှမဟုတ်ချစ်ချောဝါကရှင်ဒီကိုလဲရှင်ကုန်းသွားအားပေးနေမယ်လို့တော့ထင်ပါရဲ့နော်ចောင်းတိုက်ရဲ့စာပေကတော့ဝေဝါဖြစ်တဲ့အတွက် 45 ပါမျိုးလေးကြောက်တိုက်14မှတ်ဒီဘက်ကအာကြီးတို့က9မှတ်ပါဗျအမကတော်တော်ကွာဟဝပါဗျာဒီပွဲစဉ်ကတော့40 ba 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 le chao ka ye sa mi ka ro fight to be glow cha wa ya ya ro ta ke a ho ya ka myo le chao le ka sa mi ya to to yo ka lo ma le no 50 sip 50 ma no chao da a yi shao ma myo le chao dai 15 ma ba ya16မှာနော်အာကြီးတို့6မှတ်ရိုးလေးတို့ကျောင်းလိုက်တို့16မှတ်ပါဗျာပါလေခုလိုပြောကြပေးလို့ကျေးဇူးပါတဲ့ဟုတ်ကဲ့ကိုကျော်စင်းလိုက်ကဲ7 16မှာတော့ပါလေကြောင်းတိုက်ကြောင်းတိုက်တို့မျိုးလေးတို့18မှတ်ဒီဘက်ကအာကြီးတို့ကြောင်းသားတို့က9မှတ်ပါနော်ပရိသတ်တွေအားပေးကြနေတယ်ဟုတ်ကဲ့ကြောင်းပြလိုက်အာကြီးရဲ့ကန်စီကတော့ဝေဝါဖြစ်တဲ့အတွက်မျိုးလေးကြောင်းသားတို့တပတ်ထပ်တက်ဝင်နော် 87 ပါဗျမျိုးလေးចောင်းដៃ18မှတ်အာကြီးចောင်းသား9မှတ်ပါဗျဘာတက်ကိုဘောလူကပေးတက်တယ်လား87ပါဗျလိုရသေးတာလည်းပိုင်လိုက်ရလားတော့ဟိုး 88 ပါ88ပါဗျကြည့်ကောင်းတာပဲဆရာလေးဟုတ်တယ်ဗျာ။ဒါကျင်မိုးရေရောတယ်တကယ်ကောင်းတယ်ဗျာဒီပွဲစဉ်ကဒါအပြင်မှာတော့ခြေပွဲတွေတေဖို့ခက်ခဲပါဗျာ။ဟဲ့ကဲကျောင်းတက်ကတော့ broken တလုံးမိပါဖြစ်တဲ့အတွက် 98ပါ 98ပါဗျာ။ဟောအာကြီးတို့စားပြပါနော် 890 ပါဗျာနော်အာကြီးတို့ချစ်မှတ်ရိုးလေးကျောင်းတက်19မှတ်ပါဗျာ။ကဲအာကြီးရဲ့စာမေးကတော့တလုံးပေါက်သွားပြီနော် 990ပါကျောင်းသားတို့အာကြီးတို့ကိုမတ်မျိုးလေးကျောင်းတိုက်19မှတ်ပါပဲနော် 990ပါ
point ke 20 yo yaw wa ya no 9 20 ba no a yi lo ko ma yo le chang dai do wa do thain cha mat yaw ai no 20 mat ba ya ni sin ne lo khet do ga ni ya hok ke ba ya ke 20ကျမ20ကျမမျိုးလေးကြောင်းတိုင်းလက်စမတ်ရောက်နေပြီနော်တို့ဒီတမတ်တာရနိုင်တော့တို့ကတော့ပထမပွဲငယ်တော့အနိုင်ရရှိမှာနော်ကဲ20ကျမ်းပါကဲအာရကန်ကြောဝေဝပွားစစ်တက်မျိုးလေးကြောင်းတိုင်းကတော့ပထမပွဲငယ်တော့နတ်စတမဆယ်မနဲ့အနိုင်ရရှိသွားပြီနော်ကဲဒူရီယာပွဲစဉ်ကိုတော့ဒိုင်းမချတော့မယ်နဲ့ဆက်လက်တင်ဆက်မယ်နော်ဒါတော့မျိုးလေးကျောင်းတိုင်းတို့ကတော့ဒီဘက်ကိုစိုက်ချင်းသွားပြီနော်နတ်စတမဆယ်မနဲ့ပထမပွဲငယ်တော့နိုင်ရရှိသွားပြီဒူရီယာပွဲစဉ်ကိုလည်းဆက်လက်ဆောင်ရကြည့်ကြည့်ကြအောင်နော်ဝါဒနာရှင်နဲ့တခြားဝါဒနာရှင်နဲ့ National ဝါဒနာပိုင်းဒီကိုလည်းကြည့်ချူလို့အောင်ကျွန်တော်ခြေသားပါကြောခြင်းကဘာပေးလို့လဲလိုက်ရင်ခြေလေးနဲ့ကုညီပေးပါနော်ပထမပွဲစဉ်မှာတော့မျိုးလေးကြောင်းတိုက်ကတော့20မှတ်10မှတ်နဲ့အမှတ်ပြအနိုင်ရရှိထားတဲ့ဆိုပေမဲ့လည်းဒုတိယပွဲစဉ်မှာတော့ဘယ်လိုရလဒ်တွေထွက်ပေါ်လာမလဲဆိုတော့စောင့်ကြည့်ရမယ်နော်ကဲ၍မျိုးလေးကြောင်းတိုက်တို့ကတော့ဒုတိယပွဲစဉ်ကိုဆက်လက်အနိုင်ရရှိခဲ့မယ်ဆိုရင်တော့စုဖလားကြီးကိုတော့ထိုက်ထိုက်တန်တန်ရရှိတော့ပါဗျာနော်ကဲ၍အာကြီးကတော့ဒုတိယပွဲစဉ်ကိုပြန်လည်အနိုင်ရရှိခဲ့ရင်တော့တတိယအဆုံးပြပွဲစဉ်ကိုတော့ထပ်မံခက်ကစားမှဖြစ်ပါတယ်ဗျာနော်ကဲဘယ်လိုရလဒ်တွေထွက်ပေါ်လာမလဲဆိုတော့ကျွန်တော်လည်းအတူတူစောင့်ကြည့်လိုက်ကြအောင်နော်ဝါသနာရှင်နေချဲပြီးတော့ဆရာလေးဟုတ်ကဲ့ကျေးဇူးပါဗျထုံဝနာအောင်အတော်ပြောင်တာပဲတဲ့ဟုတ်ကဲ့ကိုမျိုးတီဟာရေလက်အော်ပါရှိ哦ဒါကဝါတကယ်ကောင်းလို့လည်းဗျာနော်လက်ဝါပါအရှင်မြေကျောင်းတိုင်းပြပါကတာကျောင်းတိုင်းရိုးလေးတဲ့ကျောင်းတိုင်းဒီနေ့ဆို၅ပင်နဲ့ဖိစေဆိုဆိုလျာဖိစေတို့ကမြန်မာပြည်ကတောင်းတာခဲ့ပါဘာဘွားအတွက်နောက်ဆုံးရင်ဟုတ်တယ်ပါကိုကြီးအရှင်မြေကျောင်းတိုင်းပြပါကတာကဲလက်ဝါပါတူပါလက်တူပါအာရီကိုစားပြပါဗျအာရီတို့အမှတ်မရသေးပါဘူးနော်မျိုးလေးကြောင်းတိုင်းနှစ်မှတ်ပါဗျမျိုးလေးကြောင်းတိုင်းတို့ဆင်ပြီးတော့အတင်းနှစ်မှတ်ပါလက်တူပါဗျလက်ပါတော့အာရီတဲ့ကြောင်းသားတော့ဒီနေ့မှာတော့အတွဲဆက်တွေမမိလို့နားလည်းမှုတွေလွဲပြီးတော့တက်ရှင်းနေခေါင်းချင်းတွေလည်းနည်းနည်းညှော့လင်းလေးကတော့တွေးရတယ်နော်ဒါလည်းဘိုလ်လူဝဲရဲ့ပီအားတန်းကိုမခံနိုင်တာကြောင့်လို့လည်းပြောလို့ရတယ်လို့သူရဲ့စိတ်တွေကလည်းလှုပ်ရှားတဲ့ပုံစံမှာတော့တွေးရတယ်နော်ဒါမျိုးခန့်ပြန်တဲ့အချင်းချင်းတွေးရတဲ့အနည်းအနိုင်မခံအချုံးမပိတ်ခြင်းနဲ့စိတ်တဲ့ကြောင့်လည်းဖြစ်နေရလို့ကျွန်တော်မြင်မိကြပြန်နော်3လက်ပါဗျကဲရိုးလေးရပုတ်ချရတော့တလုံးအလုံးလောက်ရတယ်နော်4လက်ပါဗျနော်4
Yole luaro sabi de de. Ko ai lo ma pye me lo wa ma ya pa be lo thoda ya lo. Thong chin de ma le myole lo ba ka lo wa ama ywe ne da lo twei ya lo chano a myo ma. Ko la ba. Ko la ba ba.Mi wa mi Mi wa ya ni Ba ba re Chaw de kan chin ya lo pai paw Be dai be ya thaw wa so ma ga do A yi lo ba ko a ma pe lai ya lo ma ma le ba lo1 3 lo a yi ma kho na le ta ji cho na tet shin ya ho ka la yo ထောင်ကြီးကတော့ဝေးကွာဝါတာဖြစ်တဲ့အတွက်အာကြီးရဲ့ကန်ကြီးကတော့ပိုက်ထိုးသွားပြန်ပြီနော်ဒီနေ့မှာတော့ကြောင်သားတော့ချင်းတောင်းနေတော်တော်ညော့နေနေရတာတွေ့ရပြန်တော့ကျွန်တော်တော့ဘာမှမပြောချင်ဘူးဗျဒါစိတ်တက်ပိုင်းဆိုင်ရာတော့နည်းနည်းလေးပြားများနေလို့တော့ကျွန်တော်မြင်တယ်ဗျနော်ဒါတော့တို့ရဲ့မြို့ကန်ပြိုင်ဘက်အတင်းချင်းတွေ့တာနဲ့ညီနိုင်ရင်စိတ်တွေတအားများလို့တော့ဖြစ်တယ်လို့တော့ကျွန်တော်တော့ထင်မြင်ယူဆမိတယ်ဗျနော်ဝါသနာရှင်တွေကတော့ဘလို့မြင်လဲပြောကျွန်တော်မပြောတတ်ပါဘူးဗျနော်ကျွန်တော်တယောက်တည်းရဲ့အမြင်ပါဗျနော်1 5 da go ba re kaung kai chaw da ye kan chin ni ya lo ta ke kaung lo le be no a paw de mo wi kan da lo a ma yin le ne le be no di chaw da ne myo le ya lo shin taw ni le myo le ba ka lo a ma yin ma shi ta lo ba bya lo a twei ya lo nga bi ni tan na ma lo taw taw ne yak ka lo kat pho ma lwe ku ya 1 6 baကဲအာကြီးရဲ့စာပေကတော့ဝေးဝါးပြန်ဖြစ်တဲ့အတွက်17ပါဗျအပေးတဲ့တော့ကိုပြောကြကြီးတဲ့တော့ရဟုတ်ဘူးလားလူလဲလူလဲလို့ရတာလေငါပေါ်တဲ့တော့ဆိုရင်ဒါအကောင်းဆုံးအင်းနေဗျာနော်ဘိုလ်လူပွဲမှာတော့အကောင်းဆုံးလူစင်းနေပဲပွဲထွက်တာဗျာနော်ဘောပါလေကြောက်တိုင်းကောင်းလေးတဲ့ပြီးတော့ဖွားပုတ်ပါနော်တကယ်ကြောက်စရာကောင်းပါတယ်ဒါတော့စေတုံရရဆိုရဲသဘောတရားကိုပြတ်ပြတ်လိုက်တာနော်ဝါသနာရှင်ကိုပြတ်လိုက်တာပဲနော်အဲ့လိုပဲကြိုက်တယ်ဟုတ်ကဲ့ပါဗျာဟုတ်တယ်ကိုဝေရဆိုရင်ဘိုလ်လူပွဲပါဗျာနော်ဘိုလ်လူပွဲပထမပွဲငယ်တော့ပြီးသွားမျိုးလေးကြောင်းတဲ့တို့27မှ10မနေနိုင်တာနော်ဒါဒုတိယပွဲစမှာဒုတိယပွဲစမှာမျိုးလေးကြောင်းတဲ့10မဟိုဘက်ကအာကြီးကြောင်းတာ10မပါဗျာနော်ဟုတ်ကဲ့ကိုတင်ဆိုရင်ကြောင်းတိုက်တို့စားပြပါတော့အိတ်ဝမ်းပါကြောင်းတိုက်စားပြကတော့ပိုက်တိုးဝဖြစ်တဲ့အတွက်အိတ်2ပါဗျာနော်မျိုးလေးကြောင်းတိုက်10မှတ်အာကြီးကြောင်းသားတို့2မှတ်ပါဗျာမျိုးလေးတို့ဖလားပဲတဲ့ဟုတ်တယ်ကကိုမြက်သူကြီးဒါတော့ပွဲပြအောင်စောင့်ကြည့်ရမယ်တော့ကလုံးအိတ်2ပါအေး3ပါအေး3ပါဗျကိုစမိုးတူရဟုတ်တယ်ကိုဟာဟုတ်တာအေး3ပါဗျကြောင်းတိုင်းစ
sabi kalau pay coba fikir dua, four eight bah, ayuh sabi bahaya, four eight bahaya. Four eight bah, no, okay. Cawa tu nak cina cuci cuci ni, lain cina ni kunci bawa, no cina pilih dia. Eight four eight bah. Aye, sabi kalau wewa fikir dua, four nine bah. ไหนมาเปล่าเจ้าได้พลาไปเขาเก็บแบบกูนี่แล้วเราเปลี่ยนเปลี่ยนเจ้าที่ออกมาเนาะกูจะกวนจะเที่ยวโฟนไหนมาบอกมาเลยเจ้าได้โอเคกองลุงเนี่ยกระซ้ามาเลยแบบเนาะเจ้าไหนกันโอเคโฟนจ้ามาเปล่า Ayo, lima, boleh cawan ayam sama apa, no? Padahal mah boleh boleh cawan ayam naik naik gue. Dan, baik ba, boleh lo sama. Ayi cawan lo ngamah bapak. Yole lo ni awak kau lo mai, hodet kau mian tu. Ayi tu cawan lo ni mana ni lejo ni ni apa dia, no? Ina. Okay, yole sabi karo, kalau ada ada wajan no, aleba, payba, aleba, payba, no. Wanita ini mewujud dari kami mana? Lulusnya sampai dia letak. Ahilo, ama bayi mana tu ye? Maya dia letak. Kau ni mana? Pusing ni, pusing ni. Tado kau ni mana? Kau ni tu dah bayi. Cawan ni sampai dia letak. Kau ni mana? Okay. Kau mana? Ah, cawan ni sampai kau letak. Tado, alo, alo, apa yang mana? Tua, five apa mana? Yole cawan ini sana mac, ahi cawan nama apa mana? Okey, kau tinggal suri, dia kau ni mana? Yole cawan ini. Five, six, dua bah. Cawan itu ahi itu cawan mac, yole cawan ini sana mac mana? Wah, power. Ayo, kau nama, boleh cawan ini sana mana bapa? Cawan itu mana? No kui, cawan itu kau dia sah dia, no. Nanti selong sah dia, kau dek kau tengah ini kau mai, mana nanti selong. Tak boleh buat tu le, tak pi ada ni ada, no. Kesal mai ya, tadi yang ni dia, tapi ada ni. Karena lu cuma ni ni, beno. Tuh, dia yang wujud lemah bawa, beno. Taro tuh, kongtek apa saya di, dia orang dia, di mukam dia macam ni, nanti nanti saya di ni ane lagi, beno. Jono apa pun ni. Cepat tu, beno. Apa macam tebuk kaki beno di dua dia, tapi macam saja beno. Taro piang buat so, so lah beno, tu so ku so beno. Kalaya wajan, nama dia Kuyo Jawa masuk tu, tuat dek. Kalau dek, tenan tenan kesan ni aku ya, no nak tengok. Seven dua ba. Okay, ayeh. Cao daye, rocket lor, cao daye kanji lor. Kau kau ni lagi no, hey dua ba no. Cao daro, siapa? Mula cawan itu sana mana, no, mana kalau dah dah yang, no. Okay,
ဲမျိုးလေးကြောင်းလိုက်တော့စားပြပါတော့တတိအိပ်ပါဗျာတတိအိပ်ပါမျိုးလေးကြောင်းလိုက်တော့စားပြပါနော်မျိုးလေးကြောင်းတိုင်း73မှတ်အာဤတို့10မှတ်ပါမျိုးလေးကြောင်းတိုင်းစက်လေးမအာဤကြောင်းသားရှင်းမပါဗျကိုစီရလေးတပ်ပွဲမြတ်ပါနော်မိဗျာကျွန်တော်ဟောโคตีนายมาครับจอดายซาเบกก็เนเน่เลเววาဖြစ်တဲ့အတွက်တန်းโคตีပါအာကြီးတို့ซาเบกပါဗျအာကြီးចောင်းသား10မှတ်မျိုးလေးចောင်းတိုင်း14မှတ်ပါဗျเนาะပစ်ပြီးမှာအာယူဆက်မှတ်ရိုးလေးကြောင်းတိုင်း15မှတ်ပါဗျာနော်ဆက်ပါဝဲဆက်ပါဟာရေကြောင်းနေတယ်ဘောင်းရေကောင်းဟိုနိုင်ရေကောင်းဟိုတူဝဲပေးတယ်ဒီလိုလေးလည်းပါပါဘောရေကြောင်းရေကြောင်းညံကြောင်းတော့ရေကြောင်းကတော့လည်းမဟုတ်ဘူးညံကြောင်းတော့လည်းမဟုတ်ဘူးတန်း50မှာเดมา50มาเนาะอาอีโร17มัดโยเลโร15มัดป่ะล่ะปฐมบวยก็โยเลจองได้โด27มัดเต็มมัดได้ไหนนะเนาะถ้าดุริยะบวยเนาะดุริยะบวยก็อาอีโร17มัดโยเลจองได้15มัดป่ะล่ะပါပါလေအာကြီးကြောင်းတိုက်ပါနော် 16 အလဲပါပါနော်ကြောင်းတိုက်တို့မျိုးလေးတို့16မှတ်အာကြီးကြောင်းသား17မှတ်ပါဗျနော် 16မှတ် 17မှတ်ပါဗျ16တွဲပါမျိုးလေးကြောင်းတိုင်း16မှတ်အာကြီးကြောင်းသား12မှတ်ပါဗျာကြောင်းသားမာညာလုံးနဲ့ကြောင်းသားငယ်စီကြောင်းနဲ့ဟုတ်ကဲ့ဦးထွန်းကြီးကောင်းပါလေအာကြီးစတီတတိမနော်မျိုးလေးចောင်းတိုင်း16မှတ်အာကြီးចောင်းသား73မှတ်နော်အမှတ်ကတော့လိုက်လာပြန်ပြီဗျာနော်
16 မှတ် 13 မှတ် ပါ တော့ D60 ပါเนาะอาอีโร14แมยูเล่จ้องได้16แมပါเนาะအမှတ်တရတော့တကယ်အန်ဒီရဇုံထဲမှာရောက်လာပြန်เนาะဘာဒီဆက်ဖြစ်မလဲဆိုတော့တကယ်ရင်ခုန်ဖို့ကောင်းပါလားอาอีโร14แมยูเล่จ้องได้16แมပါ ဒီမှာမျိုးလေးကြောင်းတိုင်း17မှတ်အာကြီးကြောင်းသား15မှတ်ပါဗျာနော်ပထမပွဲပြင်နိုင်လဲဆိုမျိုးလေးကြောင်းတိုင်းတို့နိုင်တာကိုကြီးဒါဒုတိယပွဲပါ Thank you.